တနင်္ဂနွေသားသမီးတွေအတွက်ကိုယ်ပိုင်လုပ်ငန်းကိစ္စတွေမှာစိတ်ဖိစီးမှုတွေအမတန်များနေတဲ့အချိန်ဒီပိုင်းခြားတစ်ခုကိုတပတ်စာမှာကြော်ဖြတ်တတ်တယ်။ဟိုဟာလေးလှုပ်ကျင်တယ်ဒီဟာလေးလှုပ်ကျင်တယ်ဟိုဟာလေးမနိုင်မနေဒီဟာလေးမနိုင်မနေနဲ့လုပ်ငန်းကိစ္စတွေမှာများစွာတော့အလုပ်တွေရှောက်လောက်တာမျိုးလုပ်ငန်းကိစ္စတွေမှာစိတ်များတာမျိုးလိုချင်တက်မှတ်မှုများတာတွေဟာကိုယ့်အတွက်စိတ်ဖိစီးမှုတွေအမတန်များပါတယ်။အလုပ်လုပ်တဲ့အခါမှာကျွန်တော်တို့ကိုယ်နိုင်တလောက်လေးကိုပဲပေါ့ပေါ့ပွားပွားဖြတ်တမ်းပြီးလှုပ်ဆောင်မယ်ဆိုကိုယ့်အတွက်ပုံပေါ်ပြီးတော့ကောင်းပါမယ်။လုံငန်းကိစ္စပြင်မှာတခြားတော့ကျွန်တော်တို့လူမှုရေးကိစ္စတွေเนาะအဲပြီးွားတဲ့ခါကျရင်ကျွန်တော်တို့ဒီအိမ်တော်ရေးကိစ္စတွေပေါ့เนาะဒီလိုကိစ္စအရှုပ်ရှင်းတွေလည်းလုပ်ငန်းကိစ္စတွေကြားထဲမှာဝင်ရောက်ပါဝင်တာမျိုးတွေတွေ့ကြုံလာတတ်တယ်ဒါကြောင့်မလို့လုပ်ငန်းကိစ္စအိမ်နဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေစိတ်ရှုပ်စရာတွေနဲ့ကြုံတွေ့လာတတ်တယ်ငွေကြေးကိစ္စအိမ်နဲ့ပတ်သက်တဲ့ဘက်မှာတော့ကျန်းမာရေးအကြောင်းငွေကုန်ကြေးကျဖြစ်တာမျိုးတွေတွေ့ကြုံလာတတ်တယ်နည်းနည်းလေးဂရုစိုက်ဖို့အတွက်လိုအပ်တယ်ကိုယ့်ရဲ့ကျန်းမာရေးအားနည်းတာပဲဖြစ်ကျန်းမာရေးကုသတာပဲဖြစ်ဖြစ်အဲကျမကြီးအကြောင်းငွေကုန်ကြေးကျဖြစ်တာမျိုးတွေနောက်တစ်ခါအိမ်ပြင်အိမ်ဆောက်ကိုယ့်ရဲ့မိသားစုတွေကြောက်ပေါ့ကျွန်တော်ငွေကုန်ကြေးကျဖြစ်တာမျိုးတွေအနေချင်းဖြစ်ပေါ်တတ်တယ်ငွေကြီးကိစ္စတွေမှာငွေထွက်များနေတတ်တယ်ဝင်လာတော့ငွေတွေလည်းပြန်ကုန်သွားတာမျိုးတွေတနင်္ဂနွေသားသမီးတွေကြုံတွေ့လာတတ်တယ်ဒါကြောင့်မို့တပတ်စာမှာတော့ငွေကြီးကိစ္စစုဆောင်းဖို့တော်တော်အမှန်တန်ခက်ခဲမဲ့အပိုင်းအခြားဖြစ်ပါတယ်ကျမကြီးကိစ္စအိမ်နဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်တို့ယောဂအဟောင်းတွေပြန်ဖြစ်တာမျိုးတွေဖြစ်ထားပြီးတော့ဒဏ်ရာနာတရားပြန်ရတာမျိုးတွေယောဂအဟောင်းပြန်ဖြစ်တာမျိုးတွေတွေ့ကြုံလာတတ်တယ်။ကျမကြီးနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်ရှုပ်ထွေးစရာတွေ၊ကျမကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လန်းလန်းဆန်းဆန်းမရှိကြတဲ့ကြီးကြီးမားမားဖြစ်တာမျိုးတော့မဟုတ်ပါဘူးဗျာ။ဒါပေမဲ့ကျမကြီးကိစ္စအိမ်နဲ့ပတ်သက်ပြီးတပတ်စာမှာတော့နည်းနည်းလေးခြူခြားတာတော့တွေ့ရတယ်။အထူးသဖြင့်ကတော့ယောဂဟောင်း၊ဒဏ်ရာဟောင်းပြန်လည်ရရှိတာမျိုးတွေတွေ့ကြုံလာတတ်တယ်။ဒါလေးကိုတော့ကြည့်ဆိုင်ဖို့တတ်တော့လိုအပ်ပါလိမ့်မယ်။အဲ့တော့တနင်္ဂနွေသားသမီးတွေကျွန်တော်တွေ့ကြုံလာမယ့်တနေ့တာမှာကျွန်တော်တို့အခြေအကိစ္စအိမ်နဲ့ပတ်သက်တဲ့အပိုင်းမှာတော့ကိုယ့်ရဲ့အစွဲလန်းကြီး၊ကိုယ့်ရဲ့မျှော်လင့်ချက်ထားမှုတွေ၊ကိုယ့်ရဲ့စွဲလန်းမှုတွေတဲ့ရည်တို့လို့ဖြစ်တတ်ပါတယ်။ဒါကြောင့်မလို့ဖြတ်ကျော်လာမဲ့တပတ်တာမှာကျွန်တော်တို့ဒီတနင်္ဂနွေသားသမီးတွေအနေနဲ့အခြေအကျကိစ္စမှာအရင်ဆွဲလန်းတာမျိုးတွေအရင်မျှော်လင့်ချက်ထားတာမျိုးတွေမထားသင့်ပါဘူး။ကိုယ့်ရဲ့မျှော်လင့်ချက်ကြီးမားမှုတွေကိုယ့်ရဲ့ဆွဲလန်းကြီးမားမှုတွေကကိုယ့်ကိုပြန်လဲပြီးတော့ဒုက္ခပေးတယ်လို့မျိုးဖြစ်တတ်တဲ့အတွက်ကြောင့်မလို့အခြေအကျကိစ္စမှာအဆွဲလန်းနေမျှော်လင့်ချက်တွေတိတ်အများကြီးမျှော်လင့်ထားနေလို့မရပါဘူး။အိမ်တော်ရေးကိစ္စအိမ်နဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်ရက်ဝေးမှာရှိနေတဲ့မိသားစုဝင်တူတယောက်စီကနေဆင့်သတင်းစကားကောင်းတွေကြားသိရတတ်တယ်။ငွေကုန်ကြေးကျတော့အနေငယ်များနေတတ်တယ်နည်းနည်းလေးခရူးဆိုင်ဖို့အတွက်တော့လိုအပ်တယ်ထို့တော့အိမ်တော်ရေးကိစ္စတွေမှာငွေကြေးကိစ္စနဲ့တခြားတော့လုပ်ငန်းကိစ္စတွေမှာတာခက်ခဲတာပါမိသားစုရေးရာကိစ္စတွေကိုယ့်ရဲ့အိမ်တော်ဘက်နဲ့ကိုယ်နဲ့ကြားထဲမှာအဆင်မပြေဖြစ်ပေါ်မှုတွေတော့ပြန်လည်ပြီးတော့အဆင်ပြေတင့်မြတ်လာနိုင်တယ်အဲပြီးတော့ကျွန်တော်အလှူဒန်းတွေပြုလုပ်ရတာမျိုးတွေဘာသာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လက်ဆောင်ပစ္စည်းရတာမျိုးပေါ့နော်ဘာသာရေးအသုံးဆောင်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့အဲကျွန်တော်တို့ဒီလက်ဆောင်ပစ္စည်းရတာမျိုးတွေပြီးတော့တကူကြီးဖျားတွေဆရာတော်ဖျားတွေကိုဖူးမြော်ရတာမျိုးတွေအဲကျွန်တော်တွေ့ကြုံလာမဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါဒါကတော့ကိုယ့်အတွက်ကံကောင်းခြင်းပေါ့ဗျာဝန်ထမ်းတွေအနေနဲ့ကတော့လာမဲ့ကျွန်တော်တို့တပတ်စာမှာတနင်္ဂနွေသားသမီးတွေအတွက်ကတော့စိတ်နဲ့လူနဲ့မပျော်ရွှင်တာမျိုးတွေစိတ်ဖိစီးမှုများနေတာမျိုးတွေဖြစ်ပေါ်တတ်တယ်နောက်တစ်ခါလုပ်ငန်းကိစ္စအိမ်နဲ့ပတ်သက်ပြီးတော့စိတ်ဖိစီးမှုများနေတတ်တယ်ဒါကြောင့်မလို့လောက်တာလုံနေတာလူကပျော်ရွှင်မှုကင်းမဲ့နေတတ်တယ်ဝန်ထမ်းတွေအနေနဲ့ကတော့လာမဲ့တပတ်တာမှာလောက်တာလုံနေတာစိတ်မပါဘူးစိတ်ပျော်ရွှင်မှုကင်းမဲ့နေတယ်အလုပ်ထဲကိုစိတ်မရောက်ဘူးစသဖြင့်ဒီလိုအပိုင်းချရင်လည်းဖြတ်တန်းရတတ်ပါတယ်ကြုံတွေ့လာမယ့်ကျွန်တော်တို့ဒီတပတ်စာမှာတနင်္ဂနွေသားသမီးတွေအတွက်ကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုအစိမ်းရောင်အားကောင်းတယ်အညိုရောင်အားကောင်းတယ်နောက်တစ်ခါကျွန်တော်တို့အဖြူရောင်လေးတွေအားကောင်းနေတဲ့အချိန်ဒီအပိုင်းချတစ်ခုဖြစ်ပါတယ်ကနက်အားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်နံပါတ်6ကနက်နေအားကောင်းတယ်နံပါတ်7ကနက်နေအားကောင်းတယ်နံပါတ်5ကနက်နေအားကောင်းနေတဲ့အချိန်ဒီအပိုင်းချတစ်ခုဖြစ်တယ်အဲကျွန်တော်တို့ရေတရာအားဖြင့်လူတန်းကျင်နေဆိုရင်တော့ကျွန်တော်တို့ညောင်ပင်အောက်မှာရှိနေတဲ့ဖရာစင်းနုတော်ဇူဇူကိုသွားပြီးတော့ကျွန်တော်တို့နှုတ်ဆွန်းလူတန်းတာမျိုးတွေဒါမှမဟုတ်လို့ရှိရင်ဆွန်းလူတန်းတာမျိုးတွေပြုလုပ်မယ်ဆိုရင်ကိုယ့်အတွက်ကံထောက်ပံ့ကောင်းတွေရရှိစေတယ်ကျွန်တော်တို့မြန်မာနိုင်ငံမှာတော့ညောင်ပင်အောက်တိုင်းညောင်ပင်အောက်တိုင်းမှာလူလို့တော့ဖရာစင်းနုတော်တွေရောရှိပါတယ်အထူးသဖြင့်ကတော့ကျွန်တော်တို့ဇေဒီပထိုးတွေမှာရှိနေညောင်ပင်အောက်ဆိုရင်ဖရာရှိပြီးသားပါနော်အဲ့မှာသွားရင်ကျွန်တော်နှုတ်ထမင်းဒါမှမဟုတ်လို့ရှိရင်ကျွန်တော်ဆွန်းလူတန်းတာမျိုးပေါ့နော်တမင်းနဲ့ဟင်းနဲ့ဆွန်းလူတန်းတာမျိုးတွေကိုယ့်ရဲ့မွေးရက်မှာပဲပြုလုပ်တယ်နော်တနင်္ဂနွေသားသမီးတွေကတနင်္ဂနွေနေ့မှာပဲပြုလုပ်ရင်ပြုလုပ်ဒါမှမဟုတ်လို့ရှိရင်လည်းကိုယ်အဆင်ပြေတဲ့ရက်ပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရပါနော်ဘယ်အချိန်ပြုလုပ်အောင်လဲဆိုတော့ကျွန်တော်မနက်ပိုင်းလောက်ပြုလုပ်မယ်ဆိုရင်တော့ပိုကောင်းတာပေါ့နော်မနက်အာယုံတက်လောက်ပေါ့နော်အာယုံတက်မမှီလဲနေစွန်းလောက်ဆိုလည်းရပါတယ်ပေါ့နော်အဲ့တော့ငွေကြေးကိစ္စအိမ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကံကောင်းစေဖို့အတွက်ဆိုလို့ရှိရင်တော့အဲကျွန်တော်တို့ဒီစနေနံရှိနေတဲ့အရွက်တွေဥပမာနှင်းစီမန်းလိုဟာမျိုးတွေဖျားလူတာမျိုးတွေအမစနေသားသမီးတွေနဲ့ကျွန်တော်တို့ပေါင်းတင်ဆက်နွယ်ပြီးတော့အလုပ်လုပ်တာမျိုးတွေပြီးတော့စနေနံရှိနေတဲ့ပစ္စည်းတွေရောင်းဝယ်ဖောက်ကားရဲဆိုလို့ရှိရင်ကိုယ့်အတွက်အကျိုးမြတ်တွေရရှိလာနိုင်ပါတယ်။ဒိဋ္ဌာသားသမီးတွေလောက်ကိုင်ကိစ္စအိမ်နဲ့ပတ်သက်ပြီးတော့ခဏကျွန်တော်ဟောခဲ့လို့ပါပဲ။ပြင်ဆင်မှုပိုင်းတွေတိစောက်မှုပိုင်းတွေအားကောင်းတဲ့အစိုးရပိုင်း
ဆိုင်ရနဲ့ပတ်သက်ပြီးတော့တွဲဆက်ပြီးတော့လှုပ်ဆောင်မှုအတွက်ခက်ခဲနေတဲ့အပိုင်းတွေအဆင်မပြေဖြစ်တဲ့အပိုင်းတွေကိုယ့်အတွက်အဆင်ပြေမှုတွေရရှိလာမယ်။အလုတ်ကင်ခွင်လန်းတစ်တီကျွန်တော်တို့ရရှိလာမယ်အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်။နော်နောက်တစ်ခါငွေကြေးကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းမှာတော့ငွေကြေးကိစ္စအားကောင်းမှုတွေနော်ခဏကျွန်တော်အရှိမဟောထားခဲ့တဲ့အပိုင်းပါနော်ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့အားကောင်းမှုတွေနောက်တစ်ခါငွေကြေးအခက်အခဲတစ်ခုခုဖြစ်မယ်ဆိုလို့ရှိရင်သူများကိုယ့်ကိုကူညီရမျိုးတွေငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတင်းစကားကောင်းကြားသိရတာမျိုးတွေကျွန်တော်တို့ဒီတနင်္လာသားသမီးတွေလာမယ့်တပတ်တာမှာတွေ့ကြုံလာတတ်တယ်။ဒါကြောင့်မလို့ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ကံကောင်းနေတတ်တယ်။ကြံတဲ့ရက်တွေထဲစာလို့ရှိရင်ဒီတပတ်ကကိုယ့်အတွက်ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေးအဆင်ပြေလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။တနင်္လာသားသမီးတွေအတွက်ကတော့ကျွန်တော်ကျမကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့အထူးကယူဆိုင်ပါလို့တော့မှာခြင်းတယ်။ဘာလို့လဲဆိုတော့ကျမကြီးကိစ္စရင်းနဲ့ပတ်သက်တဲ့ဘိုင်းမှာတနင်္လာသားသမီးတွေအမတန်အားနေပါတယ်။နေထိုင်မကောင်းဖြစ်တတ်တယ်၊ဖျားတယ်၊နာတယ်၊ကူးဆက်၊ယောဂါလိတွေဖြစ်ပေါ်တာမျိုးတွေတွေ့ကြုံလာတတ်တယ်။ဒါကြောင့်မလို့ကျမကြီးနဲ့ပတ်သက်လာရင်တော့တနင်္လာသားသမီးတွေလာမယ့်တစ်ပတ်တာမှာတော်တော်လေးဂတိဟောပေါ့ကယူဆိုင်ဆင်ခြင်မှပဲရပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ဒီငွေကြေးကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းပြီးွားပြီခဏကျွန်တော်ဟောတဲ့တဲ့နော်ခဏ live ပြုတ်ကြပါလို့နော်အခုတနင်္လာသားသမီးတွေဆက်ဟောမယ်နော်အခြေကြီးကိစ္စမှာတော့ကိုယ့်ရဲ့ချစ်သူနဲ့လုပ်ငန်းကိစ္စတစ်ခုပြုလုပ်ဖို့အတွက်ကြံစည်ထားတဲ့ကိစ္စတွေစိတ်ကူးထားတဲ့ကိစ္စတချို့တွေအောင်မြင်မှုတွေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကိုချစ်သူစီရနေအစင်းကျွန်တော်တို့အကူအညီထောက်ပံ့ကောင်းနေငွေရေးကြေးတော်လောက်ကောင်းလုပ်ငန်းကိစ္စတော်လောက်ကောင်းလူမှုရေးကိစ္စတော်လောက်ကောင်းပေါ့နော်ဒီလိုအကူအညီထောက်ပံ့မှုတွေရရှိလာနိုင်တယ်ဒါကြောင့်မလို့တနင်္လာသားသမီးတွေအခြေရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းတွေရရှိတတ်ပါတယ်အိမ်တော်ရေးကိစ္စတွေမှာတော့ဆိတ်ရှုပ်ထွေးမှုစီဖြစ်ပေါ်တတ်တဲ့အိမ်တွင်းရေးတွေနဲ့ပတ်သက်ပြီးတော့အဆင်မပြေတာမျိုးတွေအဲနောက်တစ်ခါအလောက်ကင်ကိစ္စတွေဂျားထဲမှာကိုယ့်ရဲ့အိမ်နဲ့ပြฏิပက္ခဖြစ်တာမျိုးတွေအငင်းကုန်ဖြစ်တာမျိုးတွေနေချင်းတွေတွေ့ကြုံလာမယ်အဲ့အိမ်တော်ကြီးကိစ္စမှာတော့မိသားစုဝင်နဲ့ကိုနဲ့နည်းနည်းလေးအဆင်မပြေဖြစ်တာမျိုးတွေစိတ်ကတိကောက်အဆင်မပြေဖြစ်တာမျိုးတွေတော့လာမယ့်တပတ်တာလေးမှာတွေ့ကြုံလာတတ်တယ်။ဒါကြောင့်မို့လုပ်ငန်းကိစ္စတွေငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုအိမ်နဲ့ကိုနဲ့ဂျားထဲမှာနားလည်မှုကွဲလွဲတာတွေတွေ့ကြုံလာရတတ်ပါတယ်။အဲ့တော့ဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်တို့အလုပ်ကိစ္စတွေနဲ့ပတ်သက်ပြီးတော့အလုပ်ကင်ပြောင်းရွှေ့ဖို့အတွက်ဌာနပြောင်းရွှေ့ဖို့အတွက်အဲကျွန်တော်တို့စဉ်းစားထားတဲ့လူတွေတွေးခေါ်ထားတဲ့လူတွေအနေနဲ့ကတော့အဲကျွန်တော်တို့နည်းနည်းလေးကိုအတွက်အခက်ခဲဖြစ်ပေါ်စေပါတယ်လုပ်ငန်းကိစ္စအလုရှာမဲ့လူတွေအလုရှောက်မဲ့လူတွေအတွက်အခက်ခဲဆုံးကာလဖြစ်တဲ့လောက်ကင်ကိစ္စရင်းနဲ့ပတ်သက်ပြီးတော့သူများရဲ့အပြစ်တင်ခြင်းသူများရဲ့ဝေဖန်ခြင်းတွေခံရတတ်တယ်ဒါလေးတော့နည်းနည်းလေးဂယုဆိုင်ဖို့အတွက်လိုရတယ်ဒါကြောင့်မလို့ဝန်ထမ်းတွေအနေနဲ့တနင်္လာသားသမီးတွေလာမယ့်တပတ်တာမှာတော့ကိုယ့်အတွက်နည်းနည်းလေးအားနည်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်နောက်တစ်ခုတော့ကျွန်တော်တွေ့ကြုံလာမယ့်တနေ့တာတနင်္လာသားသမီးတွေရဲ့ကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုရင်တော့မိကိုးရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ရွှေရောင်လေးတွေအားကောင်းနေတယ်နောက်တစ်ခါကျတော့ခရမ်းရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ခဏအားဖြင့်ပြောမယ်ဆိုရင်တော့ကျွန်တော်နံပါတ်1ခဏအားကောင်းနေအဲကျွန်တော်နံပါတ်6ခဏအားကောင်းနေနံပါတ်8ခဏအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကျွန်တော်တို့ကိုယ့်အတွက်ကံထောက်ပေါက်ကမ်းနဲ့ရရှိခြင်းနဲ့ကံစိုးနေတယ်ဆိုလို့ရှိရင်ကိုယ့်ရဲ့မွေးနေ့နံဖြစ်တဲ့တနင်္လာနံတောက်မှာရက်6လက်ထူတန်းပေးရမှာနော်ရက်အဖြူရောင်6လက်ကိုယ့်ရဲ့မွေးနေ့နံတောက်ဖြစ်တဲ့တနင်္လာတောက်မှာတောက်လှူပေးပါဘယ်နေ့ဖြစ်ဖြစ်လှူလို့ရပါတယ်ကိုအစဉ်ပြေတဲ့နေ့မှာတော့လှူတန်းလို့ရပါတယ်အဲ့တော့ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ကံကောင်းစေဖို့အတွက်ဆိုရင်တော့ဥပမာကျွန်တော်တို့တောက်ကြနံနဲ့ပတ်သက်တဲ့ဥပမာတပြေပန်းတို့ဘာလို့လှူတာမျိုးတွေအဲပြီးွားတဲ့တောက်ကြသားသမီးတွေနဲ့ပူပေါင်းပြီးတော့လှုပ်ဆောင်တာမျိုးတွေအဲပြီးွားတဲ့အခါကျရင်ကျွန်တော်ဒီကုံကူးတန်းရောင်းဝယ်တာနဲ့ပတ်သက်ပြီးတော့ပြုလုပ်တာမျိုးတွေအိမ်ချမ်းမြေပွဲစားနဲ့ပတ်သက်ပြီးတော့ပြုလုပ်တာမျိုးတွေဟာတနင်္လာသားသမီးအတွက်ကံကောင်းခြင်းတွေရရှိစေပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဆက်လက်ပြီးတော့အင်္ဂါသားသမီးတွေရဲ့တွေ့ကြုံလာမဲ့တနေ့တာတော့ဖြစ်တပတ်စာကံပိုင်းချောက်ဖတ်ကြားခွင့်ပြုပါအင်္ဂါသားသမီးတွေတပတ်တာမှာကျွန်တော်တွေ့ကြုံလာမဲ့ကံအဆူကောင်းဖြစ်ပါတယ်ကိုပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးလှုပ်ဆောင်ထားတဲ့ကိစ္စတွေအရှုံးပေါ်နေတဲ့လူတွေကိုပိုင်လုပ်ငန်းကိစ္စမှာလုပ်ငန်းကိစ္စအဆင်မပြေဖြစ်နေတဲ့လူတွေကလာမဲ့တပတ်တာမှာကိုယ့်ရဲ့လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့အားကောင်းမှုတွေပြန်လဲပြီးတော့ရရှိတတ်တယ်အဲဝန်ထမ်းတွေရဲ့အကူအညီဖိမမှုတွေဝန်ထမ်းအခက်အခဲဖြစ်ပေါ်နေတဲ့လူတွေဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကူအညီထောက်ပံ့ကောင်းတွေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။နောက်တစ်ခါလုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့ပြောထားဆိုထားတဲ့ကိစ္စတချို့တွေအောင်မြင်မှုတွေရရှိလာနိုင်တယ်။လုပ်ငန်းကိစ္စတစ်ခုခုအဆင်မပြေဖြစ်တာပဲဖြစ်လုပ်ငန်းကိစ္စတွေမှာအားနည်းနေမယ်ဆိုရင်ကိုယ့်ရဲ့အထက်လူကြီးတွေလုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတိတက်နားလေတဲ့လူတွေစီကနေစဉ်အကြံကောင်းအညာကောင်းတောင်းပြီးတော့အဒီပြဿနာကိုဖြေရှင်းမယ်ဆိုရင်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာအဆင်ပြေမှုတွေရရှိလာနိုင်တယ်။အင်္ဂါသားသမီးတွေငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးပြည့်ပြည့်စုံနေတော့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ငွေကိုဖိပြီးတော့ကျွန်တော်တို့ကြိုးကြိုးစားစားရှာဖွေတင်တယ်။ကိုယ့်တဲ့ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းတွေအဲပြီးတော့ကိုယ့်ရဲ့ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးလက်လာပါပေါ်ကြွယ်ခြင်းတွေအင်္ဂါသားသမီးတွေတွေ့ကြုံလာတတ်တယ်။ဒါကြောင့်မလို့လာမယ့်တစ်ပတ်တာမှာအင်္ဂါသားသမီးတွေငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့အဲကိုယ့်တဲ့ကံကောင်းခြင်းတွေကိုစတင်ပြီးတော့ခံစားရမယ့်အပတ်ပိုင်းခြားဖြစ်တယ်။ဒါကြောင့်မလို့အလုပ်ကိုတလေးတစားအဲတည်တည်ချာချာလှုပ်ဆောင်ပါကိုတက်ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ခံကောင်းခြင်းတွေရရှိလာပါလိမ့်မယ်ကျွန်တ
ချမအေးကိစ္စရင်းနဲ့ပတ်သက်ပြီးတော့အင်္ဂါသာသမီတွေခေါင်းမူးတာခေါင်းမော်တာမျိုးတွေအနေချင်းဖြစ်ပေါ်လာတတ်တယ်အညောင်းညာကြိုက်ခဲတာမျိုးတွေဖြစ်ပေါ်လာတတ်တယ်ဒါလေးကိုတော့အနေချင်းကြူးဆိုင်ဖို့တော့လိုအပ်တယ်အရန်ဆိုရင်ရလောက်ဖြစ်တာမျိုးတော့မဟုတ်ဘူးပေါ့နော်အနေချင်းဖြစ်ပေါ်လာနိုင်တယ်ဒါလေးကိုတော့ကြူးဆိုင်ဆင်ခြင်ဖို့တော့လိုအပ်ပါလိမ့်မယ်နောက်တစ်ခုကတော့တွေ့ကြုံလာမယ်ကျွန်တော်ရဲ့အင်္ဂါသာသမီတွေရဲ့အခြေအေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ဟောကြားပေးချင်ပါတယ်မနာလူလူတွေရဲ့တိုက်ခိုက်ဝေဖန်ခြင်းတွေပြောဆိုခြင်းတွေခံရတတ်ပါတယ်အခြေအေးကိစ္စမှာမမျှော်လင့်ထားတဲ့အကြောင်းအရာတစ်ခုကြောင့်တယောက်နဲ့တယောက်တဘောထားချင်းတွေကွဲလဲပြီးတော့ရန်ဖြစ်တာမျိုးစကားများတာမျိုးတယောက်နဲ့တယောက်လမ်းခွဲသွားတာမျိုးအထိဖြစ်ပေါ်လာနိုင်တယ်။ဒါကြောင့်မလို့အခြေအကျိစ္စမှာအင်္ဂါသာသမီးတွေအတွက်ကတော့အထူးကယူဆိုင်ဖို့အတွက်လိုအပ်တယ်။အထူးတစ်ပြစ်ကတော့ကိုယ့်ရဲ့ကိစ္စမဟုတ်ပဲတခြားလူရဲ့ကိစ္စတခြားလူရဲ့ပြဿနာတွေကြောင့်ဖြစ်ပေါ်လာတဲ့ကိစ္စဖြစ်ပါတယ်။ဥပမာတကယ်ချင်းပေါင်းသင်းကြောက်လည်းဖြစ်နိုင်တယ်၊မိသားစုကြောက်လည်းဖြစ်နိုင်တယ်၊အလုံငန်းကိစ္စကြောက်လည်းဖြစ်နိုင်တယ်နော်။ဒီလိုကိစ္စတွေကြောင့်တယောက်နဲ့တယောက်ကြားထဲမှာမထင်မှတ်ထားတဲ့ပြဿနာရှုပ်ရှင်းတွေဖြစ်ပေါ်လာပြီးတော့တယောက်နဲ့တယောက်အဆင်မပြေစရာတွေဖြစ်ပေါ်လာတတ်တယ်။ဒါလေးကိုတော့ကြည့်ဆိုင်ဖို့တော်တော်လိုအပ်လိမ့်မယ်။နောက်တစ်ခါကျွန်တော်တွေ့ကြုံလာမယ့်အိမ်တော်ကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့ဟောကြားပေးချင်ပါတယ်။သာသမီရှိနေတဲ့လူတွေကျွန်တော်တို့သာသမီကြောင့်နည်းနည်းလေးစိတ်အနှောက်အယှက်ဖြစ်ပေါ်တာမျိုးတွေတွေ့ကြုံလာတတ်တယ်။နောက်တစ်ခါလုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ထားတဲ့ကိစ္စတချို့တွေမှာအဲကျွန်တော်တို့လောက်ောက်မယ်လှုပ်ဖို့ကင်ပတ်တွေဂျားထဲမှာနည်းနည်းလေးနားလည်မှုတဘောထားချင်းတွေကွဲလွဲမှုတွေကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့ဆွေမျိုးတွေရဲ့ဝေဖန်တိုက်ခိုက်မှုတချို့တွေအနေချင်းအင်္ဂါသာသမီးတွေကြုံတွေ့လာနိုင်တယ်ဒါလေးကိုတော့ဂရုစိုက်ဖို့အတွက်တော့လိုအပ်လိမ့်မယ်နောက်တစ်ခါအိမ်တော်ကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့ယုံကြည်မှုကိုအလွဲသုံးစားလောက်ခံရတာမျိုးတွေနော်အပြီးွားတဲ့ခါကျရင်ကိုယုံကြည်ထားတဲ့လူကနေတစ်ဆင့်ကိုယ်လိန်လေလှဲ့ပြားတာမျိုးတွေမဟုတ်မှန်ပြုတ်လောက်တာမျိုးတွေအင်္ဂါသာသမီးတွေတွေ့ကြုံလာတတ်တယ်အင်္ဂါသာသမီးတွေအတွက်ကျွန်တော်တို့ဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်တို့လာမယ့်တပတ်တာမှာအထက်လူကြီးကောင်းတွေနဲ့တွေ့ဆုံလာတတ်တယ်လူကြီးတွေကနေစင်းနေစင့်အကူအညီထောက်ပံ့မှုကောင်းတွေလူကြီးတွေရဲ့တွန်ကြားမှုကောင်းတွေကိုယ်တော်အထက်လူကြီးတွေနဲ့ပတ်သက်ပြီးတော့ကို့ဘော်ကိုညီမှုကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်နောက်တစ်ခါအထက်လူကြီးတွေစီကနေတဆင့်နာမည်ကောင်းဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီ tip money လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့အခါမှာကိုယ့်ကိုချီးမြှောက်တာမျိုးတွေအဲတွေ့ကြုံလာတတ်တယ်ဒါကြောင့်မလို့အင်္ဂါသာသမီတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးအဆင်ပြေခြင်းနဲ့ဆိုရင်တော့ကိုယ့်ရဲ့အထက်လူကြီးတွေနဲ့အတက်နိုင်ဆုံးအဲတင့်တင့်မြတ်မြတ်ပေါင်းတင်နေထိုင်ပြီးတော့လှုပ်ဆောင်မယ်ဆိုရင်တော့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေအဆင်ပြေပါလိမ့်မယ်ဒါတော့ဝန်ထမ်းတွေကိုပြောခြင်းဖြစ်ပါတယ်အဲ့တော့တပတ်စာမှာကျွန်တော်အင်္ဂါသာသမီအတွက်ကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်အပြာရောင်အားကောင်းနေနောက်ပြီးကျွန်တော်ရွှေဥရောင်လေးတွေအားကောင်းနေအဝါဘုတ်ရောင်လေးတွေအားကောင်းနေကနအားဖြင့်ပြောမယ်ဆိုတော့နံပါတ်9ကနန်းကျွန်တော်နံပါတ်3ကနန်းနံပါတ်8ကနန်းလေးတွေအားကောင်းနေရတရားအားဖြင့်လှူဒန်းခြင်းနဲ့ဆိုလို့ရှိရင်တော့လာမယ့်တပတ်စာမှာမြတ်စွာဘုရားကိုနေ့တိုင်းနေ့တိုင်းတောက်တော်ကြီးကိုးခွက်လှူဒန်းပေးပါဒါဆိုလို့ရှိရင်ကိုယ့်အတွက်ကံထောက်ပံ့ကောင်းနေရရှိစေတယ်မြတ်စွာဘုရားကိုမနေ့တိုင်းမနေ့တိုင်းတောက်တော်ကြီးကိုးခွက်လှူဒန်းပြီးတော့ကိုယ့်ရဲ့အခက်ခဲတွေကိုပြပြဖို့အတွက်ဆုတောင်းမယ်ဆိုရင်ကိုယ့်အတွက်ကံထောက်ပံ့ကောင်းနေရရှိစေပါတယ်။ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ကံကောင်းစေဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဗုဒ္ဓဟူးနံရှိနေတဲ့ဘန်းတွေဥပမာရွက်လဘန်းတို့ကျွန်တော်တို့အများကြီးပေါ့နော်ရွက်လဘန်းကတော့နီးနီးကက်ကက်ဖြစ်မှာပေါ့နော်အဲရွက်လဘန်းဖျားလှူတာမျိုးတွေဒါမှမဟုတ်လို့ရှိရင်ဗုဒ္ဓဟူးသားသမီးတွေနဲ့ပူးပေါင်းပြီးတော့လုပ်ငန်းလှုပ်ဆောင်တာမျိုးတွေဟောဗုဒ္ဓဟူးလုံးဖြစ်တဲ့ကျွန်တော်လူသုံးကုန်ပစ္စည်းတွေနော်အလှကုန်ပစ္စည်းတွေအဒီလိုကိစ္စတွေမှာရောင်းဝယ်ဖောက်ကားမယ်ဆိုလို့ရှိရင်ကိုယ့်အတွက်ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ကံကောင်းစေပါတယ်ဒါတော့ကျွန်တော်ကြာတော့ပြီအောင်မဟုတ်ပါဘောတဟူသာသမီးယာဟူသာသမီးအတွက်တပတ်စာအတွက်ဖြစ်ပါတယ်အဲ့တော့ဘောတဟူသာသမီးယာဟူသာသမီးတွေလောက်ကန်ကိစ္စတွေမှာတော့အဆင်မပြေမှုတွေနဲ့တွေ့ကြုံလာတတ်တယ်ဒါကြောင့်မလို့ဘောတဟူသာသမီးယာဟူသာသမီးတွေကိုယ်ပိုင်လုပ်ငန်းတွေမှာသတိထားဆင်ခြင်ပြီးတော့လှုပ်ဆောင်တင်တယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးစိုက်ထုတ်ရမယ့်လုပ်ငန်းမျိုးတွေရင်းနှီးမြှုပ်နှံမှုအများကြီးစိုက်ထုတ်ပြီးတော့လှုပ်ဆောင်ရမယ့်အဲကိစ္စတွေမှာနည်းနည်းလေးဂရုစိုက်ပါကိုယ့်ရဲ့ကျန်းမာရေးပေါ့နော်ကိုယ့်ရဲ့ကျန်းမာရေးအားနည်းမှုကြောင့်လုပ်ငန်းကိစ္စတွေမှာနည်းနည်းလေးလင်းဟင်းသွားတာမျိုးတွေတွေ့ကြုံလာတတ်တယ်ဒါကြောင့်မလို့ဘောတဟူသာသမီးတွေအနေနဲ့အလောက်ကန်ကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့နည်းနည်းလေးခက်ခဲမယ်နည်းနည်းလေးပင်ပန်းမယ်အဆင်မပြေမှုတွေများတတ်တယ်ဒါလေးကိုတော့ဂရုစိုက်ပေးပါအဲ့တော့ငွေကြေးကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းတွေမှာလည်းဘောတဟူသာသမီးရာဟူသာသမီးထိခိုက်နေတာဆုံးရှုံးမှုတွေဖြစ်ပေါ်နေပါတယ်ဒါကြောင့်မလို့ငွေအချီးငါပြုတ်လောက်တာမျိုးတွေတတ်နိုင်ဆုံးရှောင်ကျင်တင်တယ်အပြီးွားတဲ့ခါကျရင်ကိုယ့်ရဲ့ဒီဖုန်းမှန်ကွဲတာမျိုးတွေကိုစီးနေတဲ့ဆိုင်ကယ်တို့ကားတို့ဒီလိုပျက်စီးတာမျိုးတခုနဲ့ထိမိတာစောက်မိတာပြန်ပြင်ရတာမျိုးတွေပေါ့နော်ကိုယ့်ရဲ့ပစ္စည်းတွေပျက်စီးဆုံးရှုံးပြီးတော့အစ်စ်ပြန်ပြင်ရတဲ့အတွက်ကြောင့်မလို့ငွေကြီးဆုံးရှုံးတာမျိုးတွေဖြစ်ပေါ်လာနိုင်တယ်။ဥပမာငွေချီးငါပြုတ်လောက်တဲ့ခါမှာကိုယ့်ရဲ့ငွေကြီးတချို့တွေဆုံးရှုံးတာမျိုးတွေငွေပြန်မပေါ်တာမျိုးတွေနော်ပြီးတော့ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့အများကြီးဝယ်ထောင်တာမျိုးတွေမပြုတ်လောက်သင့်ဘူးနော်ပြန်ရောင်းဖို့အတွက်ခက်တယ်ငွေအောင်းတတ်တယ်နော်အဲ့တော့ကျွန်တော်တို့ဒီချမ်းမာရေးကိစ္စရင်းနဲ့ပတ်သက်လာပြန်ရင်လည်းဗုဒ္ဓဟူးသားသမီးတွေကလာမယ့်တပတ်တာမှာတော့နည်းနည်းလေးချမ်းမာရေးအားနေတယ်ဂရုစိုက်ပါအထူးတစ်ပြက်ကတော့အာယုံကြောပိုင်းနေနဲ့ပတ်သက်ပြီးတော့ဗုဒ္ဓဟူးသားသမီးရာဟူးသားသမီးတွေတခုမို့တခုဖြစ်ပေါ်တတ်တယ်။ဒါကြောင့်မလို့အရန်ဖုန်းမကြည့်နဲ့အရန်မျက်စိအရန်အားဆရတဲ့ကိစ္စတွေမှာနည်းနည်းလေးဂရုစိုက်
Nyaman bawa tak hari luri, naga cenderu ayam jawa ini nampak tak biar ane ni luri tu pemuti dah deh, wah, no, cene cama ini ni nene kiri saya, tu biar cenderu di ayam jawa ini nampak tak biar tu biar cenderu, ada cenderu tu jauh lama cenderu, ni dah di tempat sah, no, tempat sah tu selir ni ni sah biar cenderu nasihat ni ni ti. Cik ikut saya ni, pada dek bayi ni maro, jono ro berhutu tadmi, yau tadmi di kota kengkau jini, yasi lada dek. Asimbi pilih ni lari, pilih biro asimbi timnya lama. Cetu ni satu pilih tahun ni lari, satu pilih biro yasi lada ini, cik ni bayi cari kupjat dek. Cik ikut saya ni, kau pakai uti bintam, bayi cari pade. Si ma biro ke dek, jono ro si bayi di, ngujiri, cama di, ane bi me. Di cik ikut saya maro, jono ro berhutu tadmi, yau tadmi di dek, kengkau jini, yasi ni dek, bayi cari pade. Inau ini kisah ni malay, kau ye inau bersih ane sih, kau ni tapa muka ni yasi tade, kau ye mida suri sih ane sih, kau ni tapa muka ni yasi lama cini panjang cukup cepat. Inau ini kisah peribukah cini le luri, inau ini kisah ini patabi sembuh cini le luri, lama debat dah tu malah kau ye inau ini kisah ini patabi pialle sembuh muri yasi lama malay. Baik baik sih ma, lokai ni ngaji di cama di amakau me inau ini cini kisah ini patalai no kota agam mula yasi sih malay. Wanita ni ni ada lokai abang suri, abang lelaki tanah abang suri tujuh lah dade. Lengan kisah ini pada belok jili de tahu, biar jengkel ramu de. Tama mulu sih, kau yang lengan kisah mahu benar, tercaya tu mian yang lengan kisah ini mah bawa pada kuni biar ramu de tujuh lah dade. Tama mulu lengan kisah ini mah rok. Abang lelaki suri abang ni tanah abang suri lengan abang suri ni ya abang suri, sahaja abang lelaki terkuku bapa lah dapa. Aro, jenaruh di kota kengkau ni dia yang apa jom mesuin, sembo yang ni dia agau ne, pen yang ni dia agau ne, naga jenaruh opsi yang ni dia agau ne, kenapa apa jom mesuin? Aro, jenaruh nombor si kenapa agau ne, nombor ti kenapa agau ne, nombor ni kenapa agau ni dia cini, bayar cari kupsi bare. Baru tadi yau tadi dia kan tahu bangau ni yasi cini mesuin, aro, jenaruh di ngasa cuci bah, mana dah mana, aro, kau insi mahu pun ngasa, ni dah ni dah cuci aja cini, kota kan tahu bangau ni yasi si bare. Aduh, gue je kisah ini, apa tapi lo kengkau tu ibu dua soalnya, umat tenilah ni, sini depan, umat kayi bandu, kengkau bandu, kayi nyong lo, salah siapa no, naga gue bandu, nyasa piau, flu dan bijinya, kau dah gue je kisah ini, apa tapi lo lelapari pojok sini, naga tenilah ni, sini depan, tatami di ni, buba mui lusau me solution, kau dah kengkau jenih, yasih me gue je kisah, naga tenilah ni, sini depan, cenderu longan kisah ini, apa tapi lusau me solution, kau dah Mujik kisah ini apa tapi kengkau sendiri. Umat ini lah ni tu. Kaga kengga, kompisi yau na muri, kaya yau na muri, no. Sarip juga. Caw ni apa tapi lau sah na muri, no. Cobi me, caw lo ngan apa tada, kaya lo ngan apa tada, no. Biro kong caw kong ba. Adi lo ni apa tapi yau ni le luri ni ni. Mujik kisah ini apa tapi kengkau sendiri. Kuda cumi ada yasin ini apa. Orang cerap ni tadmi dia tu cung lah. Betul ni dah kengkau bayar cap cepai. Tapi sahaja, cara berita demi di, kau bayar orang kisah ni masa tu saya ada pada bi, amanda ane ni ni cini bayar cari kupu cepat le, lupa kain beri ni, cenderu semua bi pihda mula satu saya ini pada bi lo, dia ni dia semua bi pihda ni, oh, kua biar dua lah mula, no, orang lupa kah masa itu dah ini, lalu ni ada dia dah jom satu saya ini pada bi lo, lama tapi sahaja tu asalnya, oh, share tu cenderu lebih share orang muda orang bukan malay memang, no. Naga, lakukan kisah ini pada dia bayi ni mara. Wanai ye ya kisah ini pada biro nenek ane de. Wanai ye ya nenek ni kerjusai botol luar de. Kau di masih ni de wanai ni lakukan tara muri. Naga, lakukan kisah ini pada biro kompisi kek keri tujuh lah de. Dalih ini nenek ni kerjusai ba. Kau bayi lakukan lusau ni de lebih cepat de. Wajib kisah ini pada biro cumi pihat nali di cang nenek ni sekarang ni ada sekarang show orang muri ni pada biro tujuh lah de. Tadi aku belum wajib kisah biasa de kama. Ada ni tu tengah biro biasa sejenis. Kau yang masih macam biasa muda, ngaji kisah mau melulah ada pernah show sini cepolah, tadi, tadi malam ngaji kisah ini pada depan malam sekarang, ada ni tu, tengah malam biasa, cara beri tadami itu apa mula kau membalik me, nak kau lah cara beri tadami di, cungri dalam macam ini kisah ini pada biro haja biji mana, wampai biasa yang ini pada biro aneh itu kapi tadi, tadi malam bay out ramu, bay na ramu, wanshow ramu, wampi ramu di cepol tadi, dalih urak kisah senjut modal luar balik me. Jadi apa ni tadmi di, cik kisah ini apa tadmi lo? Kau dah semua biji ni sahaja lah dapatan. Dah jauh lo, jangan lo kau makan ni amat aku bau, kau bau tak kat lele pihak mila pihak na syara muri, no? Pihak bola dah deh, tu ni sekarang biola kama, akau biola suatin, kau bau apa ni na muri, kau bau apa ni na muri, di lama dapat dalih mana ni li tu cung lah dah deh. Bawa biola cik kisah mah, ada ni tu sekarang, ni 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 mian, ni bi biola surah pukau ni me. Kenapa ni? So debat amat dia orang dia tuisong muri.
တိတ်မပြုတ်လောက်ပါနဲ့အဲ့တွေးဆောင်မှုအဆင်မပြေမှုတွေကြောင့်လည်းတယောက်နဲ့တယောက်အဆင်မပြေမှုတွေဖြစ်ပေါ်တတ်တယ်เนาะ ပြီးတော့ကိုယ့်ရဲ့ကျန်းမာရေးတော်၎င်းကိုယ့်ရဲ့ချစ်သူကျန်းမာရေးတော်၎င်းတူတူတရားပေါ့เนาะသူလည်းကျန်းမာရေးမကောင်းတာဖြစ်နိုင်လို့ကိုယ်လည်းကျန်းမာရေးမကောင်းတာဖြစ်လာနိုင်တယ်ဒါလေးကိုတော့နည်းနည်းဂရုစိုက်ပေးပါ ကျွန်တော်တို့လုပ်ငန်းကိစ္စနဲ့လူမှုရေးကိစ္စတွေမှာနည်းနည်းလေးစိတ်ရှုပ်တွေးစရာတွေဂျုံတွေးလားအပ်ပါတယ်လုပ်ငန်းကိစ္စတယောက်ကျွန်တော်ညံ့အညံ့နေခရီးထွက်ရတာမျိုးတွေเนาะရေချမ်းမြေချခရီးထွက်ရတာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာမဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြေးပြဿနာချို့ကြောင့်ကိုယ့်ရဲ့အိမ်တူအိမ်သားနဲ့ဒါမှမဟုတ်လို့ရှင်ကိုယ့်ရဲ့အိမ်တော်ဘက်နဲ
Muri, Satin, it that day, Yaru Dura Muri, Laza Dura Muri, Longa Kisai in the Patabro. Lost on the Ajan Shiri, a low tree, and a Pipia Omina Dajamlo, go, Longa Kisan, and sent Chimoda Muri in a Patabro, Tritum La that day. Siagon Tamagoni, Sian is in Pina, Tisan, and Tinja Sibu Queen, Yashimachini, Pancha Kule, Chepare. Dajamlo Wunani, Dokaro, Lamed Patamakang, Ojini, Yashi that day. ကျွန်တော်ပြည်သားသမီးတွေကံကောင်းနေတဲ့အကြောင်းအပြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်နှက်ပြရောင်လေးတွေအားကောင်းနေတယ်နောက်တစ်ခါအစိမ်းနှုတ်ရောင်လေးတွေအားကောင်းနေတယ်ခရယံဘုတ်ရောင်လေးတွေအားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်ခဏအပြစ်ပြောမယ်ဆိုရင်နံပါတ်3မြခဏနံပါတ်3ခဏနံပါတ်9ခဏအားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်ယတရားအနေနဲ့လူတန်းချင်းနဲ့ဆို
ပြီးတော့ဒီအင်္ဂါနန်ရှိနေတဲ့ဥမာဇီးတိလူတာမျိုးတွေเนาะဒါမှမဟုတ်လို့ရှင်ဇော်စိန်လူတာမျိုးတွေဒါဆိုရင်လည်းကုတ်တံငွေကြီးကိစ္စအိနေပတ်သက်ပြီးတော့အားကောင်းစေတယ်ပေါ့เนาะအဲ့တော့အင်္ဂါနန်ရှိနေတဲ့ကျွန်တော်စားတောက်ကုန်တွေစံစီစားတွေစီးတွေဒီလိုမျိုးကိစ္စအိနေပတ်သက်ပြီးတော့ရောင်းဝယ်ဖောက်ထားမယ်ဆိုလို့ရှင်ကုတ်တံငွေကြီးကိစ္စအိနေပတ်သက်ပြီးတော့အများဆုံးကောင်းနေရရှိစေ
က်ကကျွန်တော်ကြုံတွေ့လာမယ်တပတ်စာအတွက်တောက်ကြသားသမီးတွေရဲ့ကမ်ပိုင်းချဖြစ်ပါတယ်။တောက်ကြပါတယ်။ပြီးတော့ပါပဲဒီ live နဲ့ share live နဲ့ပြန်ပေါင်းပြီးတော့အစ်ပြန်တင်ပါရမယ်။အရှိရတနင်္ဂနွေနေ့ကတက်တက်ခွဲထွက်သွားပြီးတော့အနောက်မှာရှိနေတနင်္လာနေ့စနေရဟိုဟာတက်တက်ဖြစ်နေတယ်။အဲ့တော့ live တစ်ခုတည်းဟုတ်ပဲ video file နှစ်ခုဖြစ်သွားတာပေါ့နော်။โอเคကျွန်တော်တွေ့ကြုံလာမယ်တပတ်စာအတွက်တောက်ကြသားသမီးတွေရဲ့ကမ်ပိုင်းချဖြစ်ပါတယ်။တောက်ကြသားသမီးတွေကိုယ်ပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့ကြံ့ကြာနောက်နှေးမှုလွဲမှားမှုတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်။ဒါလေးတွေကြိုးစားရမယ်။တောက်ကြသားသမီးတွေတခုခုလုပ်မယ်ဆိုကိုယ့်လက်ထက်မှာငွေရှိမှလှုပ်ဆောင်ပါ။အကျွေးနဲ့လှုပ်ဆောင်တာမျိုးတွေမလှုပ်ဆောင်ပါနဲ့။နာမည်ပြတ်တတ်ပါတယ်။ဒါကြောင့်မလို့ကိုယ့်လက်ထက်မှာရှိတဲ့လောက်ကိုယ်နိုင်တဲ့လောက်ပဲကိုယ်လှုပ်ဆောင်ပါ။လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးစိတ်မြန်လက်မြန်လှုပ်ဆောင်တာမျိုးတွေစိတ်လောပြီးတော့လှုပ်ဆောင်တာမျိုးတွေအကုန်အတွက်နာမည်တွေပြတ်စေတယ်လုပ်ငန်းကိစ္စတွေမှာလည်းမလိုလားအပ်ပဲနဲ့စိတ်ရှုပ်ထွေးမှုတွေဖြစ်ပေါ်သေးတယ်ဒါကြောင့်မလို့တောက်ကြသားသမီးတွေတပတ်စာမှာကိုရှိတလောက်ပဲကိုလောက်ပါနိုင်နိုင်နေနေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကင်တွယ်ပြီးတော့လှုပ်ဆောင်ပါတစ်ခုဆိုတစ်ခုတည်တည်ချာချာလှုပ်ဆောင်ပါအထူးသဖြင့်တော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ငွေကြေးကိစ္စတွေနဲ့ပတ်သက်ဆက်နွယ်ပြီးတော့လှုပ်ဆောင်ရမယ်ဆိုရင်အတက်နိုင်ဆုံးအဲကျွန်တော်တို့တည်တည်ချာချာကြူးဆိုင်ပြီးတော့လှုပ်ဆောင်ပါငွေပေးငွေယူကိစ္စတွေမှာနည်းနည်းလေးလွှဲမှားတာမျိုးတွေနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးတွေကြုံတွေ့လာရတတ်တယ်ငွေကြေးကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းမှာတော့မိသားစုတွေကြောင့်ငွေကုန်ကြေးကျဖြစ်တာမျိုးတွေလက်အောက်ငယ်သားတွေရဲ့ကိစ္စလက်အောက်ငယ်သားတွေရဲ့ပြဿနာဝင်ရောက်ဖြေရှင်းပေးရတာမျိုးတွေကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ကိုယ့်ကိုတိုင်ပင်တာမျိုးတွေအကူအညီတောင်းတာမျိုးတွေတွေ့ကြုံလာတတ်တယ်။ကျမရဲ့ကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်တို့ရင်ဘတ်အောက်တာတွေရင်ဘတ်နာတာတွေပန်းနာရင်ကျက်သမားတွေနည်းနည်းလေးကြယူဆိုင်ပါအဆုတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အားနည်းတွေအသက်ရှူကျက်တာမျိုးတွေဖြစ်ပေါ်တတ်တယ်။အခြေအကျိစရည်နဲ့ပတ်သက်တဲ့ဘိုင်းမှာတော့တောက်တာသားသမီးတွေမတင်မကြဖြစ်ပေါ်မှုတွေဖြစ်ပေါ်တတ်ပါတယ်။အဲချစ်သူနဲ့ချိန်ထားတဲ့ကိစ္စတွေမှာနည်းနည်းလေးမတင်မကြဖြစ်ပေါ်တာတွေကိုယ့်ရဲ့ချစ်သူကကိုယ့်ဘောကိုစကားအရာဖြင့်လိန်လယ်မှုသားတွေတုံပြီးတော့ပြောဆိုတာမျိုးတွေတွေ့ကြုံလာတတ်တယ်။ပြီးတော့ဖြစ်ခဲ့တဲ့ပြဿနာဟောင်းတွေနောက်ထပ်အတိတ်တပံပြန်လည်ဖြစ်တာမျိုးတွေကိုယ့်ဘက်ကမရှင်းမရှင်းလောက်ထားတဲ့ကိစ္စတွေပေါ်ပေါက်ပြီးတော့ပြဿနာဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ဒါကြောင့်မလို့တောက်တာသားသမီးတွေလာမဲ့တပတ်တာမှာအခြေအကျိစမှာမရှင်းမရှင်းမပြုတ်လောက်တာအသိမကောင်းပါဘူးရှင်းရှင်းလင်းလင်းပုံမွင့်လင်းလင်းပဲလှုပ်ဆောင်တာပိုကောင်းလိမ့်မယ်အခြေအကျိစမှာတခုခုထိန်ချန်တာမျိုးတွေတခုခုလှုပ်ဝက်ထားတာမျိုးတွေအဲဆိုလို့ရှိရင်တောက်ကြသားသမီးတွေအတွက်ပြဿနာဖြစ်နိုင်ပါတယ်ဒါကြောင့်မလို့အခြေအကျိစတွေမှာနည်းနည်းလေးလှုပ်ဝက်ဖုံးကွဲတာမျိုးတွေမဟုတ်မမှန်ပြုတ်လောက်တာမျိုးတွေရှောင်ကျဉ်တင့်ပါတယ်အိမ်တော်ကြီးကိစ္စရင်းနဲ့ပတ်သက်တဲ့ဘက်မှာတော့တောက်ကြသားသမီးတွေအဆင်ပြေမှုတွေရရှိလာမယ်
Nada kah cenderu di pelbagai pelbagai kiri tua ramu di, no, tamu mula cium mita suri, kau kau ni dah lulus pelan sengtui ramu di, tadi mili jauh cenderu pelbagai mui yasi ramu di, tadi mili siapa ni sih kuni topan yasi ramu di, wujud kisah ini pada pelbagai kekan ini bayi malu tu dia siapa ni sih kuni topan yasi ramu ini pada pelbagai tajam tadi mili cenderu lah ni ni, wujud ni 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 ada lengan kisah ini pada pelbagai lengan kisah ini pelbagai ni dah deh, lengan kau mami ni nama dah deh. Ataka pilai awak kelai ni, atenya awak jari mata awak dah demi di seni siapa sesu siapa di tujuh lah, ada. Tapi awak dah demi itu kengau ni dia yang apa dia macam soina limau yang agau ni dia cini bancar kupi dia, seni yang agau ni dia, piang yang agau ni dia. Kenapa apa dia macam soina nampak ni kenapa ni agau ni, nampak kau ni kenapa agau ni, nampak dia kenapa ni agau ni dia cini bancar kupi dia. Jadi awak ni ni luaran jenis soina macam apa dia, dambau luaran muri, dambau mulu sih, cenderu di kau yang mui ni ni dah tahu belok. ที่นี่อย่างคนนั้นแหละลูกได้นำมือดีโซลูชันกู้ด้วยการท่อปังกองในยาชีสิเลยมือดีกี่ใจเนี่ยพัตตาบีแกงกองสิวด้วยส่วนเนาะจาราบรีเนี่ยชินเนี่ยแปลเนี่ยอุมามีมิวแปลนุเนาะพี่ดอกที่จันนรุพ่อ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 มาบ่มีอะไรบ่เนาะดีกว่านี้เสียส่งพี่มาส่งมีมิวแปลนี่แม้สอบยาลูกได้บีดามือดีจาราบรีตาตมีเนี่ยผู้บ่าวมีลงงานเลิกส่งนามือดีจาราบรีเนี่ยชินเนี่ยปีนี้ยังไปสายเนี่ยพัตตาบีดอกเลิกส่งไม่กี่สายนี่กี่สาย Dilo kisah itu lama saya kau tuan cuma kau ni yasi lade. Biro, mesti kisah ini betul depan malam. Mesti bantu ni siapa ni siapa kau ni tahu yasi dah mula ini. Tujuh lah ada tu. No, dah ada bahasa tu apa cipar. Kena sok jangan siapa jangan orang yang seni tadi dia tadi dah kena baca apa cipar. Seni tadi dia jangan ada bahasa mah. Kau bayar orang kisah ini betul depan malam. Atau lu jadi ni semua biar dah mula. So ya tanah bahasa yang ni betul biro. Lengsong ni kama, sembilan belas tahun ini ni pada bintu jong lama cini bancar cukup cepat. Lengah kisah ini pada bintu jono ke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  pemimpinan ni, lengsong ramu ni, luda maya ya ramu lupa ramu ni, lengah kisah mah lep yang abjang leh bintu jong lama ramu ni, lengah kisah ini pada bintu seno ni ya, lengah kau ya lengah ni pada bintu mesuah pandi ni siapa ni sen jono lengah kisah ini pada bintu luhur ramu ni, ating opsi ramu ni, nejen bintu jong lama dapat. ไอ้เราเงยจีกิจสายเนี่ยปัตตาบิดอ่ะแต่เนี่ยเงยจีกิจสายเนี่ยปัตตาเดบายมาอาเก้าเนี่ยลูกพ่อเนี่ยทำให้มันเจ็ดนาเนี่ยเงยเวเนี่ยเจ็ดนาเนี่ยเงยเปลี่ยนชุดอ่ะเจ็ดนาตะคุกุมาเชื่อเนี่ยเงยมงเวนามิวเลยบ่เนาะเงยเวเนาะเวเนี่ยเจ็ดนาเนี่ยมาเชื่อเนี่ยเงยเวมุมิวเลยนั่นก็จะนั่นรู้เงยเวขานี้มาตะคุกุเสียมันจะเปลี่ยนไปแล้วเลี้ยชอรามิวเลยด้วยจงลาดัดเดทำให้มันเงยจีกิจสายมาไล่ลีเวลีเปลี่ยนช
ျွန်တော်နည်းနည်းလေးအေးမိတာမျိုးတွေနှာစီးတာမျိုးတွေနည်းနည်းခယူးဆိုင်ပါအေးမိတာမျိုးနှာစီးတာမျိုးဖြစ်တတ်တယ်ရေချိုးမှားတာမျိုးတွေဖြစ်တတ်တယ်အခြေအကျိစရိုင်းနဲ့ပတ်သက်တဲ့ဘက်မှာစနေသားသမီးတွေကံကောင်းခြင်းတွေရရှိတတ်တယ်ကိုယ့်ချစ်သူစီကနေစဉ်လက်ဆောင်ပစ္စည်းတော်၎င်းဒါမှမဟုတ်လို့ချင်းကိုယ့်ရဲ့ချစ်သူစီကနေစဉ်သတင်းစကားကောင်းတော်၎င်းရရှိတတ်တယ်အခြေအကျိစမှာကြံစီထားတဲ့ကိစ္စတွေအောင်မြင်မှုတွေရရှိမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်အိမ်တော်ကြီးကိစ္စတွေမှာတော့ကျွန်တော်တို့ဒီငွေကြေးကိစ္စပြဿနာလေးတွေအနေငယ်ဖြစ်ပေါ်တတ်တယ်။နောက်တစ်ခါအိမ်တော်ဘက်ရဲ့ဥပိ္ပကပြုခြင်းတွေတွေ့ကြုံလာတတ်တယ်။အိမ်တော်ဘက်ကမိမိကိုအတိမပေးဘဲနဲ့သူ့ရဲ့လုပ်ငန်းကိစ္စလူမှုရေးကိစ္စတွေမှာတစတုတစောက်ကန်လှုပ်ဆောင်တာမျိုးတွေအဲ့လိုမျိုးလေးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာနိုင်တယ်။နောက်တစ်ခုကတော့ဝန်ထမ်းတွေအနေနဲ့ကတော့မြို့ရွာအပြောင်းအရွှေ့ဌာနအပြောင်းအရွှေ့နဲ့ပတ်သက်ပြီးကြံစီထားတဲ့လူတွေအောင်မြင်မှုတွေရရှိလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုယ့်ရဲ့လက်အောက်ငယ်သားတွေစီကနေစဉ်အကူအညီထောက်ပံ့ကောင်းတွေရရှိလာနိုင်ပါတယ်။စနေသားသမီးတွေတပတ်စာမှာကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့နီးရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။မိုးပြရောင်တွေအားကောင်းနေတတ်တယ်။နောက်တစ်ခါအစိမ့်နှုတ်ရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။ကဏ္ဍအားဖြင့်ပြောမယ်ဆိုရင်နံပါတ်3မြကဏ္ဍ၊နံပါတ်9ကဏ္ဍ၊နံပါတ်9ကဏ္ဍအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ယတရားအနေနဲ့လူတန်းကျင်နေဆိုရင်တော့မျက်စောပြရောကျွန်တော်တို့ကျုပ်ပေါမောက်ကြော်ပေါ့နော်လူတန်းမယ်ဆိုလူတန်းလို့ရမယ်ဒါမှမဟုတ်ခေါက်ဆွဲကြော်လူတန်းမယ်ဆိုရင်လူတန်းလို့ရပါတယ်ကိုတက်ကန်ထောက်ဖက်ကောင်းရချင်းအဲ့ဒါလေးတွေလူတန်းပဲပါနောက်တစ်ခါငွေကြီးကိစ္စအိမ်နဲ့ပတ်သက်ပြီးကန်ကောင်းစီဖို့အတွက်ဆိုရင်တောက်ကြံနဲ့ရှိနေတဲ့အရွက်တွေဥပမာတပြေပန်းတို့ပါတို့အဲလူတန်းမယ်ငွေကြီးကိစ္စအတွက်နောက်တစ်ခါတောက်ကြသားသမီးအတွက်ငွေကြီးကိစ္စအိမ်နဲ့ပတ်သက်ပြီးတိုင်ပင်မယ်အကူအညီတောင်းမယ်ကိုတက်ဆင်ပြေမယ်ခဏကကျွန်တော်ပြောထားလို့ပေါ့နော်တောက်ကြံနဲ့ပတ်သက်တဲ့အလုပ်တွေနော်ဒီလိုတစ်လောက်တာမျိုးတို့ကုံတဲ့ပွဲစားလောက်တာမျိုးတို့ကုံရောင်းကုံဝဲလောက်တာမျိုးတို့ဆိုရင်ကိုတက်အချို့မြတ်လေးရရှိစေမယ့်အပိုင်းခြားဖြစ်ပါတယ်